الشيطان الرجيم. بسم الله الرحمن الرحيم. قد كان لكم آية في فئتين التقاتا، فئة تقاتل في سبيل الله وأخرى كافر يرونهم مثليه كافرة يرونهم مثليهم رأي العين، والله يؤيد بنصره من يشاء، إن في ذلك لعبرة لأولي الأبصار. صدق الله العظيم. سورة آل عمران آیت نمبر 27 کے بارے میں لشمی چانوں میں قرآن ممین و مورے قد کان لکم آیت فی فئتین التقاتا، اتینو یہ اشیما اکو میاں مو نمونا ٹکوشی رے علی نمونا علی پونزیں گا بالے سوئیں سٹن نکو یہ جارے ماں پھپ ہو گئے رے ترو ریحا اچھین فئت تقاتل فی سبیل اللہ و اخرى کافرت یرونہم مثلیہم رأی العین. اری ستتیا تب فرما گا اللہ اپے شیم پیائیں کئی کھئیتے مسلمانی مجاہدی نو تب فرما گا و اخرى کافرہ نو تب فرما گا کافر مشرک تے مسلمانی نشیم پیائیں کئی کھئیتے ستت یرونہم مثلیہم رأی العین ضروری گا تپنے تپنے نینی جارے نپیان سوکی لو نسا شیرے تپنے کا نو تپنے نسا شیرے لو ترو مینے لے واللہ یعیدہ بنصرہ من یشا اینام اللہ رب العزت کا بدو عطا پیجے لے ممی یہ اکونی نے حریلو اللہ میں این آچھی میں نمورے عطا پیجے مینے اچھے مارو چی دا رہا تپے نے تپے کا نو تپے کو نسا شیرے لو مینے آرے ان فی ذالک لعبرت لعول الابصار دی ایاری دی اپسی پیتی آلو ہاں مینے تا چی تتے لو گئے اپو انو امتاما سہوئی گا یا یو بویا ایاری پھر پارے دا آیت یہ اکوئی ہیں ترجمہ پھر خلاصہ اچھے جو انی چوکہ بارے ہیں دگے گو اتینیاں پیوارے پوکو میاں اٹوے بدر سے پوئے ہاں انو امتان چی مارے رکھنا تکو نمیت نشانی تکو پیے دے رہے ارینی ماں تیتا لوت چھوہا اللہ رب العزت اٹوے جہاد لکھے رہے نو تا لوت پوئے لو اوسو تکو دی کافر میاں پہ ماں اسلام کو شیم پیائیں بہت سو بیرو کافر یہ ستہ پھٹے رتا پہ ماں کا مسلمان ستہ نوٹا پہ ماں یہاں دور یہ کافر ستہ اینی ماں اللہ شمیہ کا اللہ امتہ ماں تھو جارے پوزنے کونی سومارو مگے رے ایرے ماں تکو کونی دے پوزنی امیائشی دے رے ماں ای اکونی دے رے ماں اکونی تکو ابالے سوئی نپے سلوں گا میسی نے چی بیدو کو باتھے نا میسی نے چی بیدو میسی نے میاں را میسی نے چی بیدو کو میمی نے شیم چاہیں میں لوگا نسا شیرے لو ٹھینگے رے ایک موچہ این آری نے آمی موسرا اللہ کنی لے لوگو بے یاشی را پھرتے دارو آلوں کی بیدا پھرتے اکو پیورے زگاری کو لے نلون دائی امیا لون پوئی نیلے لوگو بے میاں نائی نے تی نائی نے دیتایا رو قومیم پھینے واقعہ ہو اچھیں چھوڑی رو ٹیم پیایا میں سوئیں بدر سے پوئے ماں کافری یہ ستہ کرتا تھاؤنی باشی اچھو روایتی ماں لاشی رہے کوئی آنے کوزے ngایاو لائے پا رہے سوگرو تفسیر ماں جی دی جائے ماں جی دا کوئی آنے کوزے نے ngایاو دبو گئے تتھاؤن سی تتھاؤن سی ماں گا کل او پاؤں اکاؤں کھونے آن پا نیے اکاؤں تیار پا ہرو اسینے نے ستہ کا ایو شیعہ
kalau yo mi yo pao nai ayau ta thong ma shi ya so da da a long ni ba ga da bo pyo ne chi nien tat ma hout do da min tat sin tat a yin khe ma ri ya a si ni ni aku a ga ji tat yi tat li tat phet twa da khe ka la ye a thong thong a ya pyaung lwe twa da be shi a yin khe ma ga na khu be shi de chi nien tat ne si nien tat a si ni pa le tat a ri ma ma min tat shi me sin tat shi na thong ne အစည်းတွေပေါ်မှာတရားတွေပေါ်မှာကြွားချသွားအရက်မှာကျတော့ကလောအုံနဲ့မြင်းနဲ့ဗမာပြည်မှာကျတော့အရင်ကအပုစစ်သမိုင်းတွေဖတ်ရဖတ်ရလိမ့်မယ်စင်တက်တို့မြင်းတက်တို့စင်တက်တွေမြင်းတက်တွေမှာလဲစင်နေမြင်းတွေကိုထိန်းဖို့မွတ်စလမန်မျိုးထားတယ်ဒါကြောင့်မလို့မန္တလေးဘက်မှာဆိုရင်အပုတွေ့ရလိမ့်မယ်ပလီတွေပါရှိတယ်မြောက်စင်ကျုံတောင်စင်ကျုံစင်ကျုံဆိုတာကစင်နေရိုင်းနဲ့စင်တွေကိုကျုံသွင်းပြီးရေအောင်လုပ်တော့ဒါကိုကျုံသွင်းတယ်လို့ခေါ်တယ်အဲ့တိုင်းနဲ့မြင်းတက်မြင်းဝင်းဆိုပြီးတော့ရှိတယ်တိမ်မြင်းတရွက်ကွက်လုံးမုဆလမန်ကြီးပဲအဲ့ဒါဘယင်းရဲ့မြင်းတွေကိုထိန်းကြောင်းကစစ်တပ်ရဲ့မြင်းတွေကိုကျင့်ပြရတယ်လေ့ကျင့်ပြရတယ်ဒီအလုကမုဆလမန်ကြီးအလုနော်အဲ့တော့ပြောနေတာကဒီလိုစစ်တပ်ခொနညာကလောအုပ်တီနဲ့မြင်းအကောင့်တရပါဝင်ခဲ့တယ်တစ်ဖက်မှာကျွန်တော်တို့မုဆလမန်မူဂျာဟစ်များကျွန်တော်တို့ရဲ့အချစ်တော်ဆဟာဘာများဟာ300ကျော်ကျော်လေးပဲရှိခဲ့တယ်။တချို့တွေပါရဲ့ဒီမှာလာရှိတယ်323ပါ။အဲ့တော့300ကျော်ပဲရှိတယ်။သူတို့ရဲ့ဈေးမှကြီးလိုက်တဲ့အချိန်ကကလောအကောင့်80ပါ။မြင်းနှကောင်ပါတယ်။ကလောအကောင့်80ပါတယ်။မြင်းနှကောင်ပါတယ်။ပြီးတော့တန်ကြက်ကအင်ကြီး6ထည်ပါတယ်။ဒရှိ10လက်နဲ့ဒါစစ်တိုက်ဖို့အတွက်လာရှိနောက်ကြံနဲ့လူအယောက်80မှာကတချို့ရှိမှာကဓာပါတယ်တချို့ကကျတော့ဒုတ်ပိုင်းကြီးတွေကင်တာတယ်တချို့ဆဟာဘာများကကြောက်ခဲတွေကင်တာတယ်ဆိုပြီးတော့သက်စီဟက်ကာနီဂျမ်းမှာလာရှိဒါကမုဆလမန်ရဲ့စစ်တပ်ပဲရဲ့အနေထားဒါအပေါ်ပိုင်းအပုကျွန်တော်တို့တွေတမိုင်းမှာလေးလိုက်မြင်ရတယ်ခင်ဗျအဲ့တော့ဘာဖြစ်လဲဆိုလို့ရှိရင်တစ်ဖက်တိုင်းကမိမိတို့နဲ့ရှင်မဲ့ပုံကိုယ်တွေကိုနှစမြင်နေတယ်အဲ့တော့ကာဖီတွေကကျတော့ကြီးလိုက်တော့မွတ်စလမန်တွေကလူ300ပဲရှိတယ်ဒါပေမဲ့သူတို့ကဖြစ်နေတာ1000ရှိတယ်သူတို့1000ဆိုတော့သူတို့ရဲ့နှစရှိတယ်လို့မြင်နေတော့လူတွေ1000ရှိနေတာပဲသူတို့ကလည်းအဲ့တော့ကြီးပြီးတော့မှရှိနေတယ်မုဆလမန်တွေကြတော့လည်းကာဖီတွေဘက်ကိုလမ်းကြည့်လိုက်တော့ဒုထက်နှစရှိတယ်အမန်တကယ်က300ရှိတယ်300နဲ့1000ဆိုတော့ဒါ300ရှိတယ်ဒါပေမဲ့လမ်းကြည့်လိုက်တော့နှစရှိတယ်ဆိုတော့ဒုဒီတိုင်းပဲပေါ်စားလို့တော့မဖြစ်ဘူးငါတို့ကတစ်ယောက်က2ယောက်နဲ့ရှင်ရမှာကုရ်အာန်မှာတော့အလဂရီပေးတာတယ်တစ်ယောက်ကြီး2ယောက်ကိုနိုင်တယ်တရားကြီး2ယောက်နိုင်တယ်အဲ့ဒီဂရီတွေကိုလည်းယုံကြည်တော့စာဘာများပါလို့လဲပို့ပြီးတော့အလဂကိုသဝဂျုထဲပို့ပြီးတော့မှသတိဝရိယတွေထည့်တယ်။ဘာပြောလို့လဲနှစ်ဆမြင်နေရတယ်။ငါတို့က300၊သူတို့ကအနည်းဆုံး500 600တော့ရှိတယ်။အဲ့တော့တို့တွေကတစ်ယောက်တစ်ယောက်ချင်းချင်းခုတ်ပြီးပြီးသွားမှမဟုတ်အနည်းဆုံး2ယောက်နဲ့ရှင်ရမယ်။အဲ့လိုအားတွေမွေးလာတဖက်နဲ့တပက်ပုံစံမတူခံစားချက်ချင်းတပက်မှာကာဖီတွေကြီးလိုက်တော့မွတ်စလမန်တွေဒီလောက်ရက်နေနေနဲ့ဘယ်လိုလို့2000 3000ဖြစ်သွားတာလဲ။သူတို့ကကြတော့ဒီလိုအစ2000ရှိပြီးတော့ကြောက်နေတယ်မုဆလမန်နေကြလေကာဖီတွေကြီးလိုက်တော့နှစ်ဆဖြစ်နေတယ်ဆိုတော့အလ္လာဟ်ရဘ်ဥလ်အစ္ဇတ်ကိုပို့ပြီးတော့တဝက်ကုလ်နေအားတောင်းလာတယ်ပို့ပြီးတော့မှခြေလေးခိုင်မာလာတယ်။ဘာကြောင့်လဲဆိုအလ္လာဟ်ရဲ့ဂရီတော်ကိုလည်းယုံကြည်တယ်အင်ယကုမင်ကုမီအတ်န်ဆာဘီရတုန်ယဂလီဘူမီအတိုင်အတင်တို့အနဲ့တရားဒီနညာရဲ့အပေါ်မှာအောင်းနိုင်လာမယ်ဆိုတဲ့အလ္လာဟ်ရဲ့ကြီးညာချက်အလ္လာဟ်ရဲ့ကူညီမှုလည်းအပြည့်အဝယုံကြည်တယ်အလ္လာဟ်ရဲ့မျှော်ကုံးမှုလည်းအပြည့်အဝထားရှိတယ်အမှန်စင်စစ်ပြန်လည်လာကြည့်လို့ရှိရင်နှစ်ဆမဟုတ်ဘူးသုံးဆဖြစ်တယ်အရင်အတွက်ကိုပြန်ပြီးတော့ခုနတော့လို့ဖိုင်းချကြည့်နှစ်ဆမဟုတ်ဘူးသုံးဆဖြစ်နေတယ်အဲ့ဒီလို့သာအလ္လာဟ်ကသုံးဆဆိုတော့တိတိကျကျပြနိုင်ရင်ကြောက်စိုးရင်တော့စိုးရင်သွားနိုင်တယ်ဒါပေမဲ့အလ္လာဟ်ရှင်မြတ်ကနှစ်ဖက်စလုံးကိုနှစ်ပြန်စီပဲပြတယ်တချို့အချိန်တစ်ချိန်မှာကျတော့တချို့အချိန်နေမှာသူတို့တွေလာကြည့်တဲ့အချိန်မှာဗာဖြစ်နေလဲဆိုရင်
တဖက်နဲ့တဖက်ကကိုကပိုနည်းတယ်လို့ထင်ရတာတော့မှရှိတယ်သဘောပေါက်လားငါတို့ကလူတော်တော်နည်းတယ်လို့ကာဖီတွေဘက်ကလာကြည့်တဲ့ချိန်လဲတို့တွေကနည်းတယ်လို့ထင်ရတယ်မွတ်စလမန်တွေဘက်ကနေသွားကြည့်တော့လဲနည်းတယ်လို့ထင်ရတယ်အဲ့လိုအနေအထားတွေလဲရှိခဲ့တယ်နှဆလို့မြင်နေရတာဒါပိုတဲ့အပိုင်းတပတ်မှကျတော့ငါတို့လောက်မရှိပါဘူးဆိုနည်းနည်းပဲမြင်ရတော့တတိယပိုတက်လာတယ်ဒီလိုအပိုင်းလဲရှိတယ်အဲ့တော့ဘလို့ပဲမစူတဖက်မှာကလူနည်းနည်းလေးနဲ့ပစ္စည်းပစ္စည်းရလဲမစုံမလင်ဟမ်တဖက်မှာအလွန်ခိုင်မာတဲ့စိတ်တက်ကြီးနဲ့ရှင်ပြန်ရမယ်ဒါပေမဲ့မက္ကာမှာကြိုပြီးတော့အလ္လာဟ်ရဗ္ဗူလ်အစ္ဇတ်ကမုစလမန်နီအောင်းနိုင်မယ်ကြော်စောမယ်လို့ကြီးညာခဲ့တယ်အဲ့ဒီအရာတွေကိုမျက်စိပွင့်လျက်နဲ့မြင်ရတော့အလွန်အင်တမတာလေအိုလ်အဘဆာလေဘရတ်တလီအိုလ်အဘဆာဒါမျက်စိမြင်ရတဲ့လူတွေအတွက်အသိဉာဏ်ရှိတဲ့လူတွေအတွက်ဟာဒါအလွန်အင်တမတန်ဝေကယူစရာအကြောင်းကပဲမြင်နေရတယ်အခုအလ္လာဟ်ကကြိုပြီးပြောခဲ့တယ်မက္ကာမှာအခုကြည့်လိုက်တော့သုံးစားရှိတဲ့လူတွေကိုဘာမှပစ္စည်းပစ္စည်းမစုံမလီဒါလေးလေးငါကြောင်းနဲ့အနိုင်ယူသွားတယ်ဆိုတာကအလွန်အင်တန်အပ်တော့ဖပူးလိမ့်မယ်ကြားပူးလိမ့်မယ်ဘသက်စစ်ပွဲမှာတချို့ဆာဟာဘာများရဲ့တရှိတော့ပါတယ်ဒါပေမဲ့တရှိမှာဂိုင်းမပါတချို့ဆာဟာဘာတွေဒါတော့ပါတယ်ဒါပေမဲ့ဒါရဲ့ထိတ်ကကျိုးနေတယ်ဒါဘသက်စစ်ပွဲရဲ့ဟာလာတဖ်စီရီဥစမာနီကျမ်းမှာရေးတာအဲ့တော့ဘာရကတ်ရှိတဲ့ဇကာဟာဇရှာဆာဗရာမတူလာအလေးရေးတာလေဘဒရစိပွဲရဲ့အကြောင်းကိုတဲ့စူရာအန်ဖာလ်မှာလေရေးတာဖော်ပြတာလေအဲ့ဒီတည်းမှာကျတော့ဗာပြောတာလဲဆိုမွတ်စလမန်တယောက်ကကာဖီ3ယောက်နဲ့ညီတယ်3ဇာတဇာအဲ့လောက်မွတ်စလမန်ရဲ့အင်အားအလ္လာဟ်ရှင်ရှင်းမြင်တာလေဒါပေမဲ့အလ္လာဟ်ရှင်မြက်ကပြတဲ့အချိန်မှာနှစ်ဆပဲပြတယ်ဘာကြောက်လဲဆိုရင်နှလုံးသားထဲမှာကြောက်စိတ်စိုးရိမ်စိတ်တွေမဝင်အောင်နှဆလို့ပဲထင်ရတယ်အဲ့လိုပဲအဲစားဖြစ်တယ်အဲ့လိုပဲခံစားချက်ဖြစ်အဲ့နောက်ပိုင်းမှာအလ္လာဟ်ရှင်မြတ်ကမွတ်စလမန်များကိုအောင်းနိုင်စီခဲ့တယ်ဘာအတွက်လဲကာဖီတွေတောင်မြင်ပြီးတန်ဝေကရသွားအောင်မရတာသူတို့အပိုင်းတချို့လူတွေလည်းအများကြီးတန်ဝေကရသွားဘဒရ်စစ်ပွဲရဲ့နောက်မှာလည်းအီမန်ယူလာတဲ့လူတွေအများကြီးရှိတယ်။အဲ့တော့ဘရှာရတ်ကမက္ကာမှာကလေးရရှိခဲ့ပြီးသားဖြစ်တယ်။မက္ကီစူရာတွေထဲမှာဒီလိုမျိုးစစ်ဖြစ်လာမယ့်အကြောင်းကိုကြိုပြီးတော့သတင်းပေးခဲ့တယ်။အဲ့ဒီမှာလည်းပဲမွတ်စလမန်နေအောင်နိုင်မယ်၊ကာဖီတွေရှုံးနိုင်မယ်ဆိုတဲ့အကြောင်းကိုတခါတည်းအလ္လာဟ်ရှင်မေကထည့်ပြီးတော့အမိန့်ရှိတာတဲ့စူရာကမာရီမှာအာယတ်တော်မှာလာရှိတဲ့အမ်ယကူလူနာနဟနုဂျမီအွန်မွန်တဆရ်ဆယူဟဇမ်လ်ဂျမ်အူဝယဝလ်လူနတ်ဒုဘူဘလစ်ဆာအတ်မောအီဒူဟွမ်ဝဆာအတ်အဒဟာဝအမရ်ကျွန်တော်မြတ်ကုရ်အန်ဆူရာကမာမှာအာယတ်44နဲ့46အထိမှာအလ္လာဟ်ရှင်မြတ်အမိန့်ရှိတာလေဆိုလိုချင်တာဘာလဲအမ်ယကူလူနာဘာလဲတဲ့သူတို့ဒီပြောကြလားတဲ့နာဟနုဂျမီးတို့ရဟာအလွတ်အင်တန်မှခိုင်မာတဲ့လူအုပ်စုကြီးတကူလို့သူတို့ပြောကြလားညမကြမီလေဒီလူတွေဟာဆုံးဆုံးရလိမ့်ဆယူဟဇမ်လ်ဂျမ်အူဝယဝလူနတ်ဒုဘသူတို့ကြောလဲပြီးထွက်ပြေးရတဲ့ဘဝရောက်လိမ့်မယ်အလ္လာဟ်ရဗ္ဗူလ်အစ္ဇတ်ကကြိုပြီးတော့တရေငောင်းပဲသူတို့ကိုငါတို့ကခိုင်မာတဲ့စစ်တပ်မင်းရလဲပြောပြပြီးတော့လာပေါင်းတာတဲ့ငါတို့တွေဆုံးရင်လည်းမဒီနာလူတွေပါထပ်ခေါ်လိုက်အောင်မင်းမာနရှိစိတ်တယ်အဲ့တော့အလ္လာဟ်ရှင်မြတ်ကကြိုပြီးတော့တရီပေးထားလိုက်ပြေးကြလိမ့်မယ်ဒုဒမကကီယာမတ်နီဟာလေသူတို့တွေကိုအလ္လာဟ်ပေးထားတဲ့ဂရီးတွေရဲ့အချိန်ရောက်လာလိမ့်မယ်သဘောပြောရင်ကသူတို့အဲ့ဒီကြမြေဝါးထင်းနေအားလုံးမြင်တွေ့ကြရလိမ့်မယ်ကီယာမတ်နီထက်ကီယာမတ်နေ့ထက်ပိုပြီးတော့ကြောက်စရာကောင်းတဲ့ခက်ခံလာတဲ့အရာနောက်ထပ်မရှိဘူးကီယာမတ်ကအလွန်အင်တန်မှာ
จ้ามาพยากรณ์นี่เออดีเนี่ยมาสาอาสุดเลยอะไรเบก้าชาวนั่งยืนเอชัยนี่กูเกียรติ์มันเนี่ยนายได้เกียรติ์มันนี่ลูกเบมินุรีฮัชเชอร์กุ้งนี่ยาวจ้ามีเพราะฉะนั้นสิกุ้งนี่ฮะฮัชเชอร์กุ้งนี่เป็นตัวมีถ้าส่วนลูกเจ้าก็เดินเลยไม่ฮัชเชอร์เป็นตัวมีเกียรติ์มันเป็นนี่ละจิเลจิเลจิเลยายาขันนี่เลยลูกเดียววงนายวงนายเลยจันนโรบาเนปมาไปเลยจิเลเกียรติ์มันเป็นเวรมาเกียรติ์พินิจเยกเวรมาเกียรติ์พินิจเกียรติ์พินิจเลยจ้ะอาลุงวิวาวิวาบาพินิจเลยอาลุงฮะเราเกียรติ์เนี่ยนายนะจะเอาเกี่ยวเกียรติ์ตัวละสาอาตัวละดินยามาชาวเนี่ยจริงๆอัลลุดบ่อสาวเนี่ยดูสิเอตมาลุ่มสัลลัลลอฮุอะลัยฮิสซาลัมบัดรสิกุยมีมามุสลิมานีเอาไหนบุดูอาดาวนี่อับดุลเลจับบุรีขนาดไหนเลยเกี่ยวนะดีลูเลเรดีชีตมยาชีซูมัสูดีลูเลเรก็ยาอัลลอฮ์ดีนี่แค่ตรงไหนไม่สวยกบ้าพม่าน้องแค่อัลลอฮ์ตามไม่รู้จะมาโมบูอัลลอฮ์เราไม่รู้ไรป่านนี้สิกุญีเรามุบะจับบุรีเฮ้ยมาละฮัลโหลแต่มันมีสัลลัลลอฮุอะลัยฮิสซาลัมเกิดดูอากูอัลลอฮ์กันเล็กขันไรจ๊อแต่มันมีสัลลัลลอฮุอะลัยฮิสซาลัมก็สหิฮุซัมุลจัมอูวัยวัลลูนัดดูบุดีอายต์กูพับปีโรมามิมีเย่ข่ายมาเรียนอีพัลลาร์มาอ่านเช้าเกี่ยมโนเรื่องนึงดีรอมโนเรื่องจ๋อเลยบีทับที่ยาลีเมย์สุเลยอัลลัชมีดีอายต์ตัวกูทับปีโรมาตามนโนมีสัลลัลลอฮุอะลัยฮิสซาลัมนั้นมิมีเย่ข่ายมาเยอะพี่เดียนี่พัลลาร์มูเร่เร่เจ้าจีน่าด่าเออปุริเลมัตฮามาคาเฟรีเนยิมสัญญาบีเวอเมียนันดีอาวดีฟาอันนี้เนพันเนียมมีอ่านเช้าเกี่ยมโนเรื่องเลยชาวนึงมาจันโอรัวตุลุเนบาวิตาดูเย่ไตก์แต่อเมียนมาเปย์ลุไตก์จันโอรัวภาษาอจุยมาเซลุไตก์บาอัตมัดอัลลาอติซูมจันโอรัวไตก์เมื่อเป็นเดียนอัตเวเบไตก์ไอ้เบบาลุมาพิโอเย่อัลลาเบกันนี่บาลุมาพิโอเย่เดียนเบกันนี่บาลุมาพิโอเย่ละมิโนมาจากเงี้ยสู้สู้เมมิโนว่างารูลูโกยอไตก์ดาบาดาอุเลไตก์งารูว่ามิโนโกลูโกไตก์ที่ยินดีเลยมิโนงารูเย่บาดาเตียอุไตก์ลุงารูเย่กานาโกโกโซกาลุมโหบูเดจังเดียนเบกันนี่บาลุมาพิโอเย่ละပြောရရမယ်စယုဟဇမ်မူမြားမချက်ခင်မင်းတို့ရိဆုံးရှုံးမယ်ပြီးလို့ရှိရင်မင်းတို့ရိကြောလဲပြီးထွက်ပြေးရနိုင်မယ်အဲ့တော့ဒီအာယတ်တည်းရဲ့တဖစီရီကိုပြောရမယ်ဆိုရင်ယရောနဟုမ်မစ်လိုင်ဟင်ရာယလ်အိုင်တချို့မူဖစီရီကပြောတယ်ဘသူကဘသူကိုနှစမြင်တာလဲဘသူကဘသူနှစမြင်အဆိုတကူကတော့အထက်မှတင်ပြခဲ့တဲ့အတိုင်းပဲနောက်ထပ်တချို့အဆိုတွေအောက်မှရေးပြတယ်နံပါတ်1ဝလ်ဂျူမူရူမီနန်နာစ်အလာအန်နလ်ဖာအီလာဘီရူနီဟူမူလ်မူမီနူနာဝဇ်ဇမီရူလ်မုတ်တဆလ်ဟူဝလ်ကာဖီရ်ကူရ်တူဘီဂျာမာရေးရတယ်ဂျူမူရ်မူဖစီရီနာအမေရှိကြီးမူဆလမန်ပြောကြနေမူဆလမန်ညာကကာဖီရီကိုမိမိတို့ထက်နဆလို့မြင်နေမွတ်စလမန်များကကာဖီများကိုမိမိတို့ရဲ့နဆလို့မြင်နေတဲ့အဲ့တော့ပြောချင်တာပါလဲဆိုတော့လမ်းကြည့်လိုက်တော့600လောက်ရှိတယ်ဒါနဲ့ဆာဟာဘာတွေကကျွန်တော်တို့ခင်ဗျားတို့အချောက်မှမဟုတ်ဘူးအဲ့တော့ဒီမှာအဲ့ဒီလိုမွတ်စလမန်နေဘက်ကနေနဆမြင်နေဆိုတော့ဒါအမြင်အားနဲ့လို့အဲ့လိုလားမွတ်စလမန်နေဆာဟာဘာတွေရဲ့တတိယကိုဖော်ညွှန်းတယ်ဒါဟာဂုံပြုတဲ့စကားလုံးနသမြင်တာတော့ခြာရဲတယ်ဆိုတာတတိမဟုတ်ဘူး။နှစ်ယောက်တစ်ယောက်ခိုးမယ်ဆိုတာဒါတတိ။အလ္လာဟ်ရှင်နားလည်နေတဲ့တော်ဖီပြီးတော့မှာပါ။ဟင်။နသမြင်တာမွတ်စလမန်နေဘက်ကမြင်ခဲ့။အဲ့တော့ကြီးလိုက်တော့600နီဘာရှိတယ်ပေါ့။မွတ်စလမန်နေဘက်ကနေကြီးလိုက်တော့လမ်းကြီးလိုက်တော့ဘယ်လဲ။ဟောဒါ600လောက်ကတော့အေးစီပဲအင်ရှာအလ္လာဟ်။ဘယ်လဲ။အလ္လာဟ်အကူညီနဲ့ဟုတ်ပြီလား။ဒီလိုဒါကြောင့်ကာဖီတွေကိုအများကြီးကိုယ့်ရဲ့ယံသူအထင်မကြီးရအောင်ကုရ်အာန်ကပြောတယ်။ကိုယ့်ယံသူအထင်မသေးရအောင်ကုရ်အာန်ကပြောတယ်။အထင်မကြီးရအောင်အထင်လည်းမသေးရအောင်ဒါသဘောပေါက်။မနေ့ကအမေရိကန်နဲ့မြောက်ကိုရီးယားအကြောင်းပြောဟုတ်တယ်မလား။အဲ့လိုအဆိုနံပါတ်2ဝယဟတမီလူအန်ယကူနဇမီရူဖီမစ်လိုင်ဟီလီလ်မွတ်စလမီနာအရောကုရ်တူဘီကျမ်းမှာပဲလာရှိတယ်မွတ်စလမန်နီကမိမိတို့အရေးအတွက်ထက်ကိုကိုကိုနှဆလို့ခံစားနေရခြေလိုက်တဲ့အချိန်ညတော့အဲဒါလောက်ဆိုရင်တော့ဒါလောက်ဒါအေးစေးပဲလေဗယ်လောက်ရှိမှာ
ကိုရှိတာ300ပဲဒါပေမဲ့ဟိုကာဖီနဲ့လမ်းကြီးလိုက်တော့တိတ်မကွာတယ်လို့ပဲအဲ့တော့ကိုမှရှိနေတာတဲ့နှစ်ဆပုံမြင်နေရတယ်သဘောပြောရင်အားတွေညာနေကိုယ်တည်းမှရှိတဲ့ဂျန်ပါတွေခံစားချက်တည်းဟာညာနေတယ်လမ်းကြီးလိုက်တော့အားဒါအတူတူလောက်ပဲဒါမှအမှန်စင်တဲ့အလောက်ရှိမရှိဘူးဒါပေမဲ့အဲ့လောက်ထင်နေတယ်323ပါပဲရှိတယ်ဒါပေမဲ့ကို600လောက်အလုံးနဲ့နှလုံးသားထဲမှာအင်းအားတွေထည့်ပေးတာလေအဲ့တော့မိမိရဲ့ဘက်ကိုကြည့်တဲ့အချိန်မှာနှစလို့ခံစားနေရတယ်ဒါပြောတာနှစမြင်နေတယ်ဒါအဆိုနံပါတ်2အဆိုနံပါတ်3ကကာဖီရီကမူဆလမာနီကိုကာဖီရီများကမိမိကိုယ်ကိုမူဆလမာနီထက်အစာပေါင်းများစွာရှိတယ်လို့မြင်နေတယ်ဒါတော့မျက်စိနဲ့လည်းမြင်ရတယ်300နဲ့900ဆိုတာဘယ်လိုပဲမဆို3ဇဒဇဆိုတာနှစ်ဆပိုနေမှာနော်ဆက်စီလို့ရှိရင်10လိုင်းရှိဟိုမှာအလိုင်း30ရှိမှာအလိုင်း30ရှိမှာဒါဆိုရင်ဘယ်လိုပဲမဆိုမျက်စိနဲ့လည်းမြင်ရတာပဲဘယာနုကိုရာကာဖီများကမိမိကိုယ်ကိုများတယ်လို့ထင်နေတာများတယ်လို့ထင်နေတာနံပါတ်4အဲ့တော့များတယ်လို့ထင်ပြီးရှုံးသွားတော့ဓာတ်ပုပ္ပိစေဖြစ်တယ်ဒါလည်းပါမြန်ပြန်ဆန်းလို့ညားတယ်လို့ကိုကိုကိုမြင်တယ်ပြီးတော့ရှုံးအရှုံးနဲ့ယင်ဆန်ရတယ်လို့ပို့ပြီးတော့ဘေးဇက်မဖြစ်ဘူးလားပို့ပြီးတော့ဘေးဇက်ဖြစ်တာနံပါတ်၄ကာဖီများသည့်မွတ်စလမာများကိုမိမိတို့ထက်များတယ်လို့ထင်နေတယ်ဒါနောက်တဲ့အဆိုတကူခုနကတော့ကိုကိုကိုများတယ်လို့ထင်အခုကကာဖီရဲ့လာကြည့်တယ်လာကြည့်တဲ့အချိန်ကျတော့မွတ်စလမာနေလည်းနေရမဟုတ်ဘူးလူတော်တော်များတယ်လို့ထင်နေတယ်အလ္လာမအာလူစီရာမတ်တူလာအလိုက်ကဒီအဆူကိုဟာဇတ်ဆူဒိုင်တာဘီရာမတ်တူလာအလိုက်ရဲ့ထိုင်ကနေဆင့်ပြန်ထားတယ်သူကပြောလဲစီရူဟุลမာအာနီကျမ်းမှာရေးထားတယ်မစ်လိုင်းဆိုတဲ့အတိဘယ်ဒီတဲ့နဆလို့အတိဘယ်ကောက်ယူလို့ရတယ်လို့သုံးစလို့လည်းအတိဘယ်ကောက်ယူလို့ရတယ်အဲ့တော့နဆသုံးစပို့တယ်ပြောချင်တာပါလဲဆိုရင်မုတ်တလက်ထားလိုက်အဒတ်ကိုအကြီးအတွက်များခြင်းဆိုတာကိုပဲထားလိုက်ဘလောက်ရဲ့ဘဲဝါရဲ့ဘသူရဲ့ဘဲပဲ့ရဲ့အဲ့ဒါတွေကိုမသတ်မှတ်နေတဖက်မှတဖက်ကိုအများလို့ထင်နေတယ်မြင်နေကြမိမိကိုယ်ကိုပဲမြင်မြင်တခြားသူကိုပဲမြင်မြင်ကာဖီကပဲမြင်မြင်မွတ်စလမန်ကပဲမြင်မြင်ဇဘောကကုရ်အန်ထဲမှာပြောထားတယ်ယရောင်းနဟုမ်မစ်လိုင်ဟင်ရာယလ်အိုင်သူတို့တွေကြည့်တဲ့အချိန်မှာများတယ်လို့ထင်နေကြတယ်ဒီဘဲပဲ့ကပဲထင်တယ်အဲ့တော့တဖ်စီမာဂျီဒီကျမ်းမှာဒီအကြောင်းအရာကိုထည့်ပြီးရတဲ့များပြားခြင်းကိုမုတ်လက်အနေနဲ့ပဲထားလိုက်ဘယ်သူပဲဘယ်ဝပဲဘာမှသတ်မှတ်ချက်မရှိဘဲနဲ့ဒါတဖ်စီနံပါတ်4အလ္လာရှိမေကျွန်တော်တို့အားလုံးနားလည်နေတဲ့တော်ဖီချီးမင်းတော်မူပါစေတဖ်စီကရှည်သွားရင်လည်းဘိုးဝါရလည်းဖြတ်တယ်နားထောင်ရတဲ့လူတွေလည်းပိတ်မှန်းတယ်အဲ့တော့တဝက်တဝက်ဖြတ်ပြီးအမှန်ပရမနေတော့အဲ့လိုပဲအာယတ်တစ်ခုပြီးတဲ့အတိပြောတယ်အာယတ်တစ်ခုပြီးတဲ့အတိဆိုတော့ကြာသွားတယ်အလ္လာဟ်ရှိမအားလုံးပြောရစေမူပန်အမလီယတ်တော်ဖီချီမင်းတော်မူပါစေဒီအာယတ်ရဲ့အစက်နှစ်ဖန်ကြရင်အင်ရှာအလ္လာဟ်ဆက်ပြီးတော့ပြောမယ်